ဇလန်အစမှာတော့ NASA အာကာသယာဉ်မှူးဆမ်စီးနင်းလာတဲ့အာကာသယာဉ်ဟာပင်လယ်ထဲကိုအရှိန်ပြင်းပြင်းနဲ့ပြတ်ကျခဲ့ပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကသူမကိုအချိန်မီကယ်ထုတ်နိုင်ခဲ့ပေမဲ့ဆန်တတိယလာတဲ့အချိန်မှာတော့ထူးဆန်းတဲ့ဝေဒနာတွေကိုစတင်ခံစားရပါတယ်။သူမရှိမှတင်ပေါ်ပင်တစ်ချောင်းဟာလေထဲမှာဝဲပြန့်နေတာကိုမြင်လိုက်ရပေမဲ့ဆရာဝန်တွေကတော့ဒါဟာအာကာသထဲကပြန်လာသူတွေမှာဖြစ်လိရှိတဲ့ဆွဲမြင်အားမဲ့အာယုံခြောက်ခြားမှုလို့ပဲရိုးရိုးလေးပြောခဲ့ပါတယ်။ဒါပေမဲ့ဒါဟာစတင်ရုံပဲရှိပါသေးတယ်။ဆန်ဟာနာနေနဲ့ပြန်လဲကျမ်းမာလာဖို့အတွက်သူမရဲ့ဖခင်ဝီလျံစီစဉ်ပေးတဲ့တောထဲကတိကျအိမ်ကြီးတစ်လုံးကိုပြောင်းရွှေ့ခဲ့ပါတယ်။အဲ့ဒီအိမ်ဟာ1950ပြည့်နှစ်တွေကလက်နက်စမ်းသက်ရာနေရာဖြစ်ခဲ့ပြီးအခုတော့အဆင့်မြင့်လုံခြုံရေးတွေတက်ဆင်ထားတဲ့အစိုးရပိုင်အိမ်ယာတစ်ခုပါဆန်ဟာအဲ့ဒီမှာနေရင်းနဲ့သူမရဲ့လက်ကဒဏ်ရာတွေဟာပုံမိုဆိုးရွားလာပြီးအသားရည်တွေအောက်မှာတောက်ပတဲ့အလင်းတန်းတွေမြင်လာရပါတယ်။တနေ့မှာတော့သူမမီးဖိုချောင်ထဲမှာရှိနေတော့ကြက်ဥတစ်လုံးဟာလေထဲမှာတကယ်ပဲဝဲပြန့်နေတာကိုမျက်မြင်ကိုတွေ့ကြုံလိုက်ရပါတယ်ဆန်ဟာသူမကိုသူမယူနေပြီလားဆိုပြီးကြောက်လန့်လာပါတော့တယ်